မင်္ဂလာညနေခင်းပါရှင်ကျမအခုအားလုံးနဲ့တက်ဆိုင်နိုင်တဲ့ကြုံနိုင်တဲ့ဥပဒေတစ်ခုကိုပြောပြမယ်အဲ့ဒီဥပဒေကကျမနဲ့ကျမသားငယ်သိန်းပေါင်း1100နဲ့စိတ်ဖြည့်စည်းမှုများစွာနဲ့လဲလာတဲ့အတွေ့အကြုံပါတစ်ခုခုဖြစ်လာပြီးကြုံလာပြီးဆိုတာနဲ့ကျမလည်းချက်ချင်းဟာကျမတို့မြန်မာပြည်ကလူတွေအားလုံးသိအောင်ညဝေမဘဲဆိုတဲ့အုံနောက်ကချက်ချင်းဝင်လာတယ်အဲ့ဒါရှင်တို့ပုံမှာကျမထားတဲ့အချက်ပဲကျမတို့သားမီးကိုလည်းအမြဲတမ်းချစ်ပြီးနော်ကဲပြောပြမယ်ကျမသားကြီးဒီစင်ပေါ်တက်ပြီးယာရုတိုဟောပြောပွဲလုပ်တဲ့အခါမှာကျမလိုမုတ်ဆိုးမအမေကစင်အောက်မှာရှိကိုရှိနေတဲ့နဲ့ဟုတ်တယ်မလားဒါပေမဲ့ကျမရဲ့အချိန်တွေကဘလို့မှသူ့စင်အောက်မှာမရှိနိုင်နေတဲ့အချိန်တွေအဲ့ဒီအချိန်ကကျမလိုအမေအတွက်ကဘလောက်ကလေးကလာနဲ့မှမလဲတဲ့အချိန်ပါကျမနေချင်တာပေါ့ကျမဘာဖြစ်နေလဲပြောပြမယ်ကျမတို့သားမီ၃ယောက်ကတာကြီးကိုဂုံပြူတဲ့အနေနဲ့အိန္ဒိယကိုသွားရမယ်။ကျမနဲ့သားငယ်ကတရက်အရင်ဆော့ဆော့သွားတယ်။အဲ့လိုပြောရင်အံ့ဩနေမယ်နော်။ကျမတို့သားမီ၃ယောက်ကမပြေစုံဘူးလေ။အဖေမှမရှိတော့တာ။ဒါကြောင့်သားမီ၃ယောက်ခီးထွက်မယ်ဆိုရင်ဘယ်တော့အခါမှအတူတူမသွားဘူး။ဥပမာကွာဖော့ဖော့ဖော့ပြောကောင်းမပြောကောင်း လင်းရင်ဘေးတွေဘာတွေကြုံမယ်ဆိုလို့ရှိရင်၃ယောက်လုံးအတူတူစီးနေ၃ယောက်လုံးပါပိုင်းဘယ်လိုလုပ်မလဲ။ဟုတ်တယ်မလား။အဲ့တော့ကျမနဲ့တားငယ်အရင်သွားရင်သွားဒါမှမဟုတ်ကျမနဲ့တားကြီးအရင်သွားရင်သွားတရရောက်တော့ကြံခဲ့မယ်နောက်တည့်ရသူလိုက်လာမယ်ပေါ့ကဲပထမတော့တားငယ်ကအလုံများတော့အမေ तू မသွားရင်ရလားတဲ့ကျမပြောလိုက်တယ်ဩတားငယ်ရဲ့လို့လူဆိုတာနော်မတည်မချင်းအလုပ်ဆိုတာလုပ်နေရမှာပဲလို့အလုပ်တွေကတော့များနေမှာပဲလို့ဒီတစ်ခေါက်မှာတော့ဟိုမမတို့တားမီးကစုံကခဲတယ်အားကြောင့်ကကောပွဲကိုတက်ပေးရင်းနဲ့တာမီ၃ယောက်ပျပျော်လေးအိန္ဒိယကိုသွားပျော်ကြမယ်ပေါ့အိန္ဒိယကိုတခါမှမရောက်ဘူးလေဘသူပဲဖြစ်ဖြစ်မရောက်ဘူးတဲ့နိုင်ငံကိုသွားရင်စိတ်ထဲမှာအလွန်လွန်နေနေမြူးနေတာပေါ့ရောက်ရောဟာဘလို့နိုင်ငံလေးလဲပေါ့ရောက်ပြီဆိုတာနဲ့တားငယ်ကတည့်ရအတိုင်းပဲတကူလုံးတက်တူထူထားတယ်အသားကလည်းဖွေးတော့သူ့တက်တူကလည်းရောင်စုံဖြစ်တဲ့အခါကျတော့သွားလေရမှာသူများဟာအမလီဟာရရလာတယ်ဘာညာဆိုပြီးတော့ဝင်ရကြတယ်ရှိတယ်ကျမအတွက်ကမဆန်းဘူးအဲကတ်စတန်ကိုကတ်စတန်ဂိတ်ကိုဖြတ်တဲ့အခါကျတော့ကတ်စတန်ရောကလူတွေကလည်းအားလုံးကလူငယ်တွေကြီးပဲဟာသူ့ရောအာဟာအယမ်းမိုက်တယ်ဆိုတဲ့အနေထားကိုပြောနေတာကျမသိတယ်အဲပြောရင်ပြောရင်လည်းကျမသိရမလားကျမအမေဆိုတော့ချစ်ရတယ်တုတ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 ်ရှောက်နေတာပေါ့ကွာ तू ကတော့အဲ့လိုအဲ तू များဘာညာဆိုတော့လောက်တယ်ဒါထုံးစံပေါ့အဲကျမသွားရင်သွားရင်လည်းအဲကျုပ်သားကမပါလာပါလားဆိုတော့လှည့်ကြည့်လိုက်တော့ဟုတ်တော့ဘယ်နဲ့ခုနအရင်ဟဲဆန်ဝိုင်းလို့ပြောနေတဲ့ကတ်စတန်ကဘာဖြစ်လို့ကျမသားကိုဝိုင်းနေရလဲပေါ့နော်ကျမပြန်လိုက်သွားရင်ဩဘယ်ဟုတ်မလဲကျမသားလေပင်ပေါ်ကဆွဲကြို20ကျပ်သားချောင်းကျမသားဒီတရားခံဖြစ်သွားပြီကျမကဟဲ့ငါသားဘာဖြစ်လဲဆိုပြီးလိုက်သွားတော့ကျမလက်ကောက်ပါတော့ကျမလည်းဒုတိယတရားခံဖြစ်သွားရောသူတို့ရဲ့နိုင်ငံဒီရှင်ရင်ဆွဲဥပဒေကတီနေပြီးသားဥပဒေရွှေကိုတတ်မှတ်ထားတဲ့လက်မြစ်ကြော်သွားရင်ကြည်လေးတဲ့အမှုနဲ့စီရင်တတ်တယ်တဲ့။သွားပြီ။ရွှေတွေမကဘူးဒီလိုလက်ဝတ်ရေတနာကအစအားလုံးကိုသူတို့ကကြည်လေးတဲ့အမှုနဲ့စီရင်ခွင့်ရှိတယ်။ဒါကသူတို့တိုင်းပြည်ရဲ့တည်နေပြီးသားဥပဒေ။ကျမတို့ကမတိတာနားမလည်တာ။နားမလည်လို့အခုခံရတာ။ချက်ချင်းကျမတို့သားမီးရဲ့ရွှေတွေကိုဘူးလေးထဲမှာချိတ်ပိတ်လိုက်တယ်။တိတ်တွေနဲ့ကတ်တယ်။တန်ချိုးတွေနဲ့စီးတယ်။အမလေးကြည့်ရင်းနဲ့ကိုလေအမလေးဟဲ့အထိတ်တလန့်ဘာများတခါတည်းတခုခုများကိုကပဲအပြစ်လုပ်ထားသလိုလိုစဉ်းစားကြည့်နော်တန်တဲ့နိုင်ငံတွေနိုင်ငံတွေအထုတစ်ဖက်ကျမတို့မြန်မာပြည်ကလူတွေအယံကိုလက်ဝတ်ရည်တနာပန်တတ်တယ်အ ਨੇ ဆုံးကွာရွှေရတော့ယဉ်ကျေးမှုအရာလူတိုင်းပန်တယ်ဘာမှမထူးဆန်းဘူးဒါပေမဲ့သူတို့နိုင်ငံကအယံကြီးလေးတဲ့အမှုဖြစ်တယ်ဒါကြောင့်နော်အိန္ဒိယနိုင်ငံကိုသွားမယ်ဆိုရင်ဘက်တော့မှဝါနေတဲ့ရွှေကိုဘာတမုံမှမယူလာတာအကောင်းဆုံးပဲကျမရဲ့ရင်ထဲမှာအိန္ဒိယကိုအယံမုံသွားပြီပြီးတော့နောက်နောက်ဘဒုံးမအိန္ဒိယကိုမသွားတော့ဘူးလို့လည်းဆုံးဖြတ်ချက်ချထားတယ်သူတို့ကရွှေကိုပဲသိမ့်တာမဟုတ်ဘူးနော်တန်ဖိုးရှိတဲ့ရေဒနာကိုလည်းသိမ့်တယ်သူတို့ကကျမရဲ့လက်စွပ်ကိုနားမလည်လို့မယူတာအဲ့လိုနိုင်ငံမှာသွားပြီးဘာမဟုတ်တဲ့ရွှေလေးနဲ့ပြဿနာတက်လိုက်တဲ့အခါကျတော့စိတ်ထဲမှာအံ့ဩပြီးတော့ခံစားသွားတာပေါ့နော်ပေါ့ပေါ့ပါပါလေးနဲ့သွားလဲပြီးပေါ့ပေါ့ပါပါလေးနဲ့ပျော်ရွှင်စွာပြန်ထွက်လာတာမဟုတ်တဲ့အတွက်အော်ဟိုကနေရှေ့နေတို့ကတ်စတန်တို့အားလုံးနဲ့ဆက်ဆံလိုက်တဲ့အခါမှာအော်ကျမရဲ့အတွေ့အကြုံအာကျမတို့မမပြီးဘူးကျမပိုချစ်သွားတယ်တကယ်ပါသူတို့နိုင်ငံကိုရောက်မှကျမတို့မြန်မာနိုင်ငံရဲ့တန်ဖိုးအဆင့်အတန်းဘလောက်ကောင်းပြီးကြီးမားတယ်လဲဆိုတာအ
ဲ့ဒီနိုင်ငံကိုတော့တစ်ချက်လောက်သွားကြည့်လိုက်နားလေသဘောပေါက်ပြီးပြန်လာလိမ့်မယ်ပြဿနာကဖြစ်လာပြီဆိုတော့ရင်ဆိုင်ဖြေရှင်းရတော့မလဲထုံးစံအတိုင်းမူအတိုင်းသွားရတာပေါ့ရှေ့နေခေါ်ရပြီပေါ့ကျမကလည်းမနေ့ပြန်လေရင်နဲ့လိုက်လာမဲ့တာကြီးကိုမြ мян အကြောင်းကြားလိုက်တာပေါ့နော်တာကြီးရေရွှေတမုံမှလုံးဝမယူလာနဲ့နော်သူကလည်းဘာဖြစ်လို့လဲဒီလိုဒီလိုပဲမမတော့အဲ့လိုဖြစ်သွားတယ်ဆိုတော့တာကလည်းဘာပြောသူစိတ်ထိခိုက်သွားတာပေါ့နော်ချက်ချင်းပဲကျမတာကဘာပြောလဲဆိုတော့အမေတာမလာတော့ဘူးအမေတို့လည်းအခုပြန်လာလိုက်တော့အပျက်စီးကိုလည်းမယူနဲ့တော့သူတို့လိုချင်တယ်မလားပေးပလိုက်တော့တဲ့ကျမတာကြီးကပြတ်တယ်နော်ဒါပေမဲ့ကျမပြောလိုက်ပါတယ်မရဘူးယာတုတုကယာတုတုလာယူရမယ်ပြီးတော့ဒီကိစ္စကိုလည်းဒီလိုရှင်းလို့မရဘူးနင်လာခဲ့မှရမယ်လာခဲ့လိုက်ပါသားရေဆိုတော့စိတ်တော့ဘယ်ချမ်းသာတော့မလဲနော်အဲ့ရွှေပြဿနာကျမရှိနေမှအဆင်ပြေမှာပြီးတော့ကျမသားကြီးကရောက်လာပြီရောက်လာတဲ့သားကြီးစင်ပေါ်တက်ဖို့လဲကျမရှိမှအဆင်ပြေမှာကျမဘာဖြစ်ပြီလဲဗျာများပြီအလားစဉ်းစားလိုက်တာလေအော်ဟိုဘောအတိတ်ကံကကျမအိန္ဒိယမှာမကောင်းတာဘာလုပ်ခဲ့တလဲပေါ့တတ်တမဲ့လရင်စီးပြီးလာဆိုက်ရတယ်အဲ့ဒီဝတ်ကိုဒါကြောင့်နော်မိတူတူတယောက်မှမကောင်းတာကိုတကယ်လို့ထိန်းနိုင်တယ်မပြုတ်မူရင်လည်းရတယ်ဆိုရင်တကယ်ဝတ်ကြွေးဖြစ်လောက်တဲ့အထိသူများအပေါ်မှာမယုံမှမိပါစေနဲ့ဝတ်ကြွေးဖြစ်ဖို့ယုံမှဖို့နေအများကြီးလှုပ်ပေးပြီးကုသိုလ်ပြန်လုပ်နေလဲပလန်းစီနော်မပြုတ်မူပါနဲ့